အားလုံးမင်္ဂလာပါခင်ဗျာကျွန်တော်လေးမြောက်တက်ဆက်ပြီးမှာတော့ငွေခေါငွေဝင်ငွေမြဲစေမဲ့ကြရာပဲဖြစ်ပါတယ်ခင်ဗျာ။ဘာလို့မေးထားတယ်ပေါ့နော်ဆရာကြီး။ဆရာကြီးငွေတွေကဝင်နေဆရာကြီးငွေတွေကမမြဲဘူးဗျာ။ရောက်တာနဲ့ကုန်မယ်။ဟိုနေရာ30ပေါ်လာလိုက်ဒီနေရာ30ပေါ်လာလိုက်လက်ထဲမှာကြာကြာတော့မနေဘူးခန့်နေပြင်ပြန်ထွက်သွားတယ်ဆရာကြီး။အဲငွေမြောက်ရေရလေးပေးပါဦးဆိုတော့ကျွန်တော်မြောက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာ။အဲ့တော့အသုံးလို့နဲ့မင်းဆွေများလည်းသုံးလို့ရအောင်ကျွန်တော်မြောက်ပေးခြင်းဖြစ်ပါတယ်ဗျာ။အဲ့တော့ငွေခေါမယ်။ငွေမြဲမယ်။ငွေလာမယ်ပေါ့နော်။အဲ့တော့အဓိကတော့ငွေကလေးကိုထိန်းထားနိုင်တယ်နောက်ထပ်ငွေလိုထပ်ခေါ်စီတယ်ပေါ့အဲ့ဒါလေးလုပ်ဖို့တော့ကျွန်တော်တို့လေကိုယ့်ရဲ့ပတ်စံတတိလိုမယ်ကိုသုံးတဲ့ပတ်စံတတိဖြစ်ရမယ်ပြီးရင်အဲ့ဘော်လေးမှာကျွေပကံများအသေးလေးပေါ့နော်တစ်ချက်တင်မယ်ပြီးမှကျွန်တော်တို့တွေတန်းလိုက်တုံးတုံးတင်မယ်အဲ့တော့ကျွန်တော်တို့ဒီနေ့မှာတက်ခဲတစ်လုံးတော့လိုမယ်တက်ခဲတစ်လုံးဒီတို့တက်ခဲဆိုင်လေးအာကကောင်းလေးကိုအာပြည်တာလေးပေါ့နော်အာပြည်တာလေးကိုကျွန်တော်တို့ကိုယ့်ရဲ့ပတ်စံတွေကိုထည့်ထားပေးဖို့တော့လိုပါတယ်နော်ကိုယ့်ပတ်စံတွေကိုဒီဒီလိုမျိုးအားပြည်တာလေးပေါ့နော်ကို့ပဆိုင်တဲ့ဟုတ်ပြီပေါ်နေโอเคပေါ်လို့တင်မယ်ပြီးတော့ဖြောင်းနေဆုံးဖြောင်းနေစိန်လင်းထုံးမယ်ဗျာနော်ဖြောင်းနေစိန်လင်းထုံးမယ်နေပူပြီးတော့ဖြောင်းနေတော့ပြော့โอเคအိုက်တန်လေးပေါ့နော်အိုက်တန်လေးကိုကျွန်တော်တို့ကဒီနေရာမှာလုပ်မလဲဆိုတော့အိမ်ရှိတွေကောင်တာစကွဲပုံတွေလုပ်မယ်နော်တခုတော့ view ဆိုင်ပြီး meeting တော့ view ဆိုင်ပြီးပါဗျာအဲ့တော့ဒီဟာလေးကိုဖြောင်းတဲ့တိုင်ကုံသွားတာနဲ့ကျွန်တော်တို့ပတ်စံအဲ့ကိုကျွန်တော်ပြန်ယူပြီးသုံးလို့ရပါတယ်အဲ့တော့ဒီဖြောင်းတဲ့မီလေးကိုကြည်ပြီးတော့ယူရမဲ့ခန္ဓာလေးလည်းရှိပါတယ်အရန်လွဲပါတယ်နော် Oh money money come come Oh money money come come Oh money money come come ဆိုရောကျွန်တော်တို့တွေပတ်စံကိုခေါ်တယ်ပေါ့နော်အဲ့တော့ဒီလိုအစီအစဉ်လှုပ်ထားခြင်းဖြင့်ကျွန်တော်တို့ပတ်စံနေရာကျွန်တော်တို့စွဲနေစီမြဲနေစီတယ်နောက်ထပ်ငွေလည်းခေါ်ပေးပါတယ်ဗျာဟုတ်ရဲ့ဒါတော့ကျွန်တော်တို့မြောက်တက်ဆက်ပြီးတယ်ငွေခေါ်ငွေမြဲရတဲ့အရာပဲဖြစ်ပါတယ်ခင်ဗျာတောင်းထားတဲ့မိတ်ဆွေများအတွက်မြောက်ပေးနေအောင်လို့လည်းအစီအစဉ်ပြောင်းမြောက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဆက်ကိုယ်တိုင်ပဲဖြစ်ပါတယ်မိတ်ဆွေများအစီအစဉ်ပြတာလေးခက်ခဲရှင်ကျွန်တော်ခုံမအောင်ပါရေကမေကတောင်းရလို့ရပါတယ်ခင်ဗျာကျွန်တော်ချင်းပြန်လည်းမြောက်ပေးပါတယ်မိတ်ဆွေအားလုံးထူပဲကျေးဇူးတင်ပါတယ်ခင်ဗျာအစီအစဉ်ကျွန်တော်ဗီဒီယိုလေးကိုလိုက်ဆက်ကိုလေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာမိတ်ဆွေအားလုံးပဲကျန်းမာရေးကြည့်ဆက်ကြပါဗျာအားလုံးပဲကျန်းမာချမ်းသာလမ်းပြဝန်းသာကြပါသည်ငွေဝင်ငွေမြဲကြပါသည်ဗျာ